ဒီတစ်ခါကျွန်တော်တို့ကိုမြဆိုးရဲ့အမိမြေတို့တစ်ခေါက်ဆိုတော့เนาะဒါကျွန်တော်တို့အခန်းဆက်ဒါစကားပြောခန်းလေးပေါ့เนาะအဲ့ဒါကိုကျွန်တော်တို့ဒါဆိုအပိုင်းလေးကိုကျွန်တော်တို့သွားရမှာပေါ့เนาะဆိုတော့ကဲကိုမြဆိုးရဲ့ခင်ဗျာမာဘီယူအမိမြေကိုပြန်နေတော့ဟာထိုင်းနိုင်ငံမှာရှိရပါကောင်းပြီမှာရှိတယ်တိုင်ဝမ်နဲ့တစ်စိမ့်ပါခင်ဗျာဒီမဲ့ဗီဇာယူပြန်လာမှာဆိုတော့ထိုင်းနိုင်င
visa ရှောက်တာပေါ့เนาะ visa ရှောက်တဲ့အချိန်မှာဒီဟို visa ကိုစောင့်ရင်းနဲ့ပေါ့เนาะတချို့ကျွန်တော်တို့လုတ်ဖို့ကင်ပတ်မိတ်ဆိုရေပေါ့ဗျာเนาะဒီလုတ်ဖို့ကင်ပတ်ဆိုတာဒီအာဒီစီးပွားရေးနယ်ပယ်မှာလုတ်တယ်လုတ်ဖို့ကင်ပတ်လူရင်းနဲ့တွေ့ခဲ့တာပေါ့ဗျာသူတင်ရတော့ခုနကပြောတယ်ကျွန်တော်တို့အရင်မော်ဒီဘာမော်တော်ကားလုပ်ငန်းမှာကျွန်တော်73နှစ်လုပ်ခဲ့တဲ့74နှစ်လုပ်ခဲ့တဲ့ခါကျတော့တချို့အဲ့မှာလုပ်ခဲ့တဲ့လူဟောင်းတွေနောက်တစ်ချက်ကျွန်တော်တို့ကုမ္ပဏီနဲ့ပြိုင်ဘက်ကုမ္ပဏီတွေနဲ့ရှိတဲ့ total go size ဆိုတာဟုတ်ကဲ့ပတ္တရာမှာရှိတယ်သူတို့အဲ့မှာလုပ်နေတဲ့တချို့လုပ်ဖို့ကင်ဘတ်တွေဟုတ်ကဲ့နောက်ပြီးတော့ကျွန်တော်တို့ဒီအာဟိုအခုဗမာပြည်မှာယင်းနီးသွားဟိုတော့ဘန်လုပ်ငန်းနဲ့ပတ်သက်ပြီးတော့ယင်းနီးမြုံနံတဲ့ဒီ K Bank ဆိုတာရှိတယ်ထိုင်းနိုင်ငံထိုင်းရ K Bank ပေါ့အဲ့ရရှိတဲ့တချို့ဗန်အရာရှိလူတွေနောက်ပြီးတော့အထူးသဖြင့်ဟိုဥသာပေါ့ဗျာဟိုတိုက်ဆိုင်တယ်လို့ပဲပြောရမလားတော့မသိဘူးပေါ့ဗျာကျွန်တော်တို့အရင်တော့ဒီ GAMP ဆိုတာဒီ Global ဒီ Automotive Manufacturing Practice ပေါ့ဗျာအဲ့မှာကျွန်တော်တို့ဒီနှိမ့်နှောက်ဖက်ပွဲတက်ခဲ့တော့အသိမိတ်ဆွေနဲ့ပြန်ပြီးတော့တွေ့ခဲ့ရတယ်သူတို့ကတော့ California Santa Rosa ပေါ့သူတို့ကတော့ထိုင်းနိုင်ငံမှာဒီပိုးတဲ့လုပ်ငန်းပေါ့ဗျာ Slick ပေါ့ထိုင်း Slick နဲ့ပတ်သက်ပြီးတော့သူတို့ဆက်ရုံအလုပ်ရုံတွေရှိတယ်အလုပ်သမား 9,000 လောက်ရှိတယ်ဒါချင်းပိုင်းမှာပေါ့ဆိုတော့သူတို့ ਨੇ ဟိုဥဒါပေါ့တိုက်ဆိုင်ပြီးတော့သွားတွေ့တယ်သူတို့ကလည်းပဲဘလို့ထစ်ပြီးတော့တိုက်ဆိုင်လဲဆိုတဲ့အခါကျတော့ကျွန်တော်ရောက်သွားတဲ့အချိန်မှာဘင်္ဂလားဒေ့ရှ်မှာတချို့အထက်ချက်ဆက်ရုံလုပ်ငန်းတွေမှာတချို့မိလောက်မှုဖြစ်ပြီးတော့လူတွေ့တယ်တွေ့တယ်တွေ့တဲ့အခါကျတဲ့အခါကျတော့တချို့ဒီဆက်ရုံပိုင်ရှင်တွေပေါ့ဗျာ corporate အရာရှိတွေပေါ့ဗျာဒီသူတို့ရဲ့ဒီဆက်ရုံတွေရှိတဲ့ထိုင်းနိုင်ငံတို့လာအိုဆိုကမ်ဘောဒီးယားတို့အဲ့ဒါတွေလာပြီးတဲ့အခါကျတော့ဒီ factory evaluation ဆိုတဲ့ပုံစံမျိုးပေါ့ဗျာ safety issue safety issue တော့နောက်တစ်ချက်က legal တော့လုံသမားတွေအန်ဒီမဖြစ်အန်ဒီမဖြစ်ပါဘောเนาะဒီတရားဥပဒေနဲ့ဟိုတော့ဘေးအန်ဒီတွေအတွက်နဲ့ပတ်သက်ပြီးတော့သူတို့ကလည်းချက်ချင်းဒီအရေးယူဆောင်ရွက်မှုတွေရှိတဲ့အတွက်ကြောင့်မို့သူတို့ကလည်းချက်ချင်းထိုင်းလာတဲ့အချိန်နဲ့ကျွန်တော်ကတိုက်ဆိုင်ပြီးတော့တွေ့ဆုံတာပေါ့ဗျာအဲ့မှာတော့အဓိကတော့သူတို့ကတော့အာဆက်ရုံတွေကိုကျွန်တော်တို့ live ပို့ပေးတယ်ပြတယ်နောက်တစ်ချက်ကပါလို့ရလဲဆိုတဲ့အခါကျတော့သူတို့အဲ့မှာရှိတဲ့ factory evaluation ပေါ့ဗျာဆက်ရုံတွေကိုဘလို့ဟိုစစ်ဆေးလဲဆိုတော့ဒီကျွန်တော်တို့အခု LeBron and Jenny စီမံကိန်းလို့ပေါ့ဗျာ LeBron and Jenny စီမံကိန်းမှာအခုဖြစ်သွားတဲ့ကိစ္စတွေမှာဆိုလို့ရှိရင်ကျွန်တော်တို့ဒီဆက်ရုံတရုံအနေနဲ့ပဲပေါ့အနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ကဘာတွေ evaluation လုပ်ရလဲဆိုတဲ့အခါကျတော့ဒီ social compliance လို့ခေါ်တဲ့လူအဖွဲ့အစည်းတွေပေါ်မှာတရားမှုတွေအကျိုးတရားမှုတွေဘယ်လောက်ရှိသလဲဒီအဲ့ data ကဒေတာကပစ္စည်းတွေမှာ social compliance လို့ခေါ်တာပေါ့ဗျာ now environmental compliance ဆိုတာခုနပြောတဲ့ပတ်ဝန်းကျင်ပတ်ဝန်းကျင်ထိန်းသိမ်းရေးထိန်းသိမ်းပေါ်မှာအကျိုးတရားမှုတွေဘယ်လောက်ရှိလဲနောက်ခုန technical compliance ပေါ့ဗျာဒီနည်းပညာနဲ့ဒီလုပ်ငန်းခွင်နည်းပညာလုံထုံးလုံနည်းတွေပေါ်မှာဘယ်လောက်ထိဟလာအကျိုးဟိုတာပေါ့ဥတွေနဲ့ပတ်သက်ပြီးတော့အကျိုးတရားမှုတွေရှိမလဲနောက်တစ်ချက်ကခုနပြောတဲ့ CBAD လို့ခေါ်တဲ့တချို့ဒီprocess and procedure เนี่ยปะทะပြီးတော့ပေါ့ဗျာဒီ process and procedure ဆိုတော့လုံထုံးလုံနည်းလုံနည်းတွေလုံပုံတိုင်းပုံတွေနောက် security လုံခြုံရေးတွေအဲ့ဒါတွေเนี่ยปะทะပြီးတော့သူတို့อ่ะဒီ Bangladesh မှာမီးလောင်တဲ့ဥစ္စာတွေတရားချေတည်ရောတာเนาะအဲ့လိုမျိုးမဖြစ်ဘူးတရားချေတည်ရောဟုတ်တယ်တရားနဲ့တစ်ယောက်ပေါ့အဲ့လိုမတည်အောင်ပေါ့ဗျာသူတို့อ่ะဒီမှာသူတို့အခု company ရဲ့ဆက်ယုံတွေသူတို့လာပြီးတော့ကြည့်ချူစစ်ဆေးတာပေါ့ဗျာအဲ့မှာဘာဖြစ်လဲဆိုတဲ့ခါကျတော့ခုနပြောလို့တချို့ management and leadership training တွေပေါ့အဲ့ဒါတွေပေးတာပေါ့အဲ့ဒီခံကွဲမှုနဲ့ဒီခေါင်းဆောင်ပိုင်းတွေနော်ခေါင်းဆောင်ပိုင်းတွေစီမံခန့်ခွဲမှုနဲ့ခေါင်းဆောင်မှုပိုင်ရန်မွမ်းမတင်တန်းနေပေါ့မွမ်းမတင်တန်းနေပေါ့နော်အဲ့မှာပေးတာပေါ့ဗျာပေးတဲ့ခါကျတော့ခုနပြောလို့ပေါ့ကျွန်တော်တို့ကဒီ America မှာနေတဲ့ခါကျတော့တစ်ခါလေကြားလို့ရှိရင်ကျွန်တော်ကုမ္ပဏီတွေကလွတ်တယ်ဒီနှိမ့်နှောက်ဖလှယ်ပွဲတွေပဲလွတ်တယ်ဆိုတော့ဒီလူတွေကမိတ်ဆွေတွေကအဲ့မှာကျွန်တော်တို့တွေ့ဆုံခဲ့တဲ့လူတွေပေါ့ဗျာတွေ့ပြီးတော့ဘန်ကောက်မှာပေါ့သူတို့ကလည်းပဲခုနပြောလို့ပေါ့တွေ့ဆုံတဲ့ခါမှာစိတ်ဝင်စားကြပါတယ်ဗမာပြည်မှာခုနပြောတဲ့ဒီအထည်ချုပ်ဆက်ရုံလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ဟာလာဒီဆက်ရုံအလုပ်ရုံလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့အခြေအနေတွေကိုမေးတယ်မြန်တယ်ဆွေးနွေးကြတာပေါ့ဗျာအဲ့ဒါလေးတွေတော့ရှိခဲ့တာဆောဆောကဘင်္ဂလားဒေ့ရှ်မှာမီးလောင်မှုဖြစ်ခဲ့တဲ့အထည်ချုပ်ဆက်ရုံပါတော့မီးလောင်မှုဖြစ်တဲ့အချိန်မှာလူတွေလူသမားရာကျော်သေဆုံးတဲ့အတွက်ဒီဆက်ရုံရဲ့နော်ဒီလုံခြုံရေးဆိုင်ရာဆက်ရုံမှာဆက်ရုံလူသမားတွေရဲ့အသက်အန္တရာယ်မဖြစ်ရေးဆိုင်ရာ
မချုံကြတစ်ခုရှိသွားမယ်ဆိုဟုတ်တယ်ဆိုတော့ဒါဖြစ်ကောင်းဖြစ်နိုင်တာပေါ့နော်အဲ့ဒီတော့လည်းထိုင်းဘင်္ဂလားဒေ့ရှ်နိုင်ငံမှာဆန္ဒပြပွဲတွေဖြစ်ပြီးတော့တော်တော်လေးရိုးရိုးသေးသေးဖြစ်ခဲ့တယ်ဟုတ်တယ်နော်မတည်ငြိမ်မှုတွေဖြစ်တယ်နောက်တစ်ချက်ကတချို့ဒီဘင်္ဂလားဒေ့ရှ်အဲ့ဆက်ရုံလောက်ရုံမှာဒီတချို့ဒီဟိုလုပ်ငန်းရှင်တွေပေါ့ဗျာဟိုဝေါ်မန်နဲ့ပတ်သက်တဲ့ဟိုဒါသူတို့ကအဓိကဟိုးစာတွေပေါ့သူတို့contract တွေဖြတ်တာတို့ဘာလို့ပေါ့ဗျာဟုတ်ကဲ့အဲ့အရာကြီးလောက်ဖြတ်လောက်တာကြီးရှိတယ်လေဘာလို့လဲဆိုတဲ့အခါကျတော့ဒီဘင်္ဂလားဒေ့ရှ်နိုင်ငံမှာသူတို့ကဒီတရားဥပဒေအနေနဲ့ရင်ဆိုင်ရတာမဟုတ်ဘူးဒီအမေရိကမှာလည်းပဲပြန်ပြီးတော့သူတို့ကရင်ဆိုင်ရတယ်ဒီစိုက်ရုံရဲ့ company ကပြန်ရင်ဆိုင်ရတယ်အထူးသဖြင့်ဘာဖြစ်လဲဆိုတဲ့အခါကျတော့ဒီလာအခုနှစ်တည်းမှာပို့ပြီးတော့ဆိုးလာကျွန်တော်တို့ OSHA ဆိုတဲ့ဒီပေါ့နော်ဒီ manufacturing ပေါ့စိုက်ရုံလောက်ရုံနဲ့ပတ်သက်တဲ့ဒီ safety standard တွေဒီပတ်ဝန်းကျင်ညဉ့်ဉန်းထိန်းသိမ်းမှုတွေနဲ့ပတ်သက်ပြီးတော့ဆက်တဲ့အဖွဲ့ပေါ့ဗျာဒီမှာတော့ OSHA လို့ခေါ်တာပေါ့အရင်တော့ကသူတို့က fine ချရတယ်ဗျ fine က 8,000 ရှိတယ်ဒါပေမဲ့ဒီနှစ်တည်းမှာအခု 9,000 ဖြတ်လာဆိုတော့ပို့ပြီးတော့ချလာအဲ့ခါကျတော့ခုနပြောစကန်တင်လာပေါ့နော်စကန်တင်ကြလာတယ်ဒီအဲ့ခါကျတော့ company တွေကအထူးပဲအခုခုနပြောတဲ့ဒီလုံခြုံရေးအဲ့ဒါဒီ NDA တွေ B NDA တွေနောက်ပြီးတော့ legal ပေါ့เนาะတရားစွဲဆိုခံရမဲ့ဒီ NDA တွေနောက်တစ်ချက်ကခုနပြောတဲ့ social compliance ဆိုတဲ့ဥစ္စာကလူမှုဥဒါပေါ့เนาะပတ်ဝန်းကျင်ကိုဘယ်လောက်ထိထိခိုက်ပြီးတော့ပြန်တက်ရောက်မဲ့အကျိုးတက်ရောက်မှုတွေအပေါ်မှာပေါ့ခုနသူတို့ရဲ့ဒီ leadership နဲ့ဒီ manager တွေပေါ့ဗျာအုပ်ချုပ်ရေးပိုင်းတွေကိုသူတို့က train နေပေါ့ပညာပေးလုပ်ငန်းတွေပုံမှန်တင်ပြပြလုပ်တာပေါ့ဒါဆိုဒီလိုပြောအောင်ကျွန်တော်တို့အမေရိကန်နိုင်ငံမှာဟာကျွန်တော်လက်ဆက်ရုံမှာလုပ်ခဲ့ဘူးတယ်เนาะတခြားဝန်ဆောင်မှုလုပ်ငန်းတွေမှာလုပ်တော့သူတို့မှာဆောဆောပြောတဲ့အချက်တွေကိုလိုက်နာဖို့စီကံနေချမှတ်ပြီးသားဟုတ်တယ်ပြဿနာကုမ္ပဏီတွေကအဲ့ဟာတို့ချမလိုက်နာရောရောရဲသွားတယ်ရောရဲသွားတော့ဆောအိုရှာလို့ဖွဲ့ဝင်စစ်တော့ဖိုင်တွေပါတယ်ပေးရတယ်နော်ဟုတ်တယ်ဆိုတော့အမိမြေမှာရှိတဲ့စက်ယုံနေအလို့ယုံနေတယ်ရောဒီစီကံမျိုးတွေရှိပြီးပြီလားလိုက်ခေါ်လိုက်နာကြရလားမရှိသေးဘူးလားကိုမြတ်ဆိုပါလားဒါတွေဘယ်လိုသုံးသပ်လို့ရလဲဟိုကဗမာပြည်ရဲ့အနေအထားကခုနပြောတဲ့ကျွန်တော်တို့ဒီ global ဒီ automotive manufacturing practice ပေါ့ဗျာဒီအဲ့ဘာလို့ဆိုင်ရပါတော့ဒီနိုင်ငံတကာအစင်တန်းမိတဲ့လုံထုံးလုံးလေးတွေဖြစ်ဖို့ကအရမ်းမှအမတမ်းအလှန်ဝေးသေးတယ်ဥပမာဆိုကြပါစို့ပေါ့ဗျာဒီလုံထုံးလုံးလေးဆိုတာကဒီခုနပြောတဲ့ safety တို့ environmental issue တို့မှမဟုတ်ဘူးခုနပြောတဲ့အလုပ်ငန်းခွင်မှာအလုပ်သမားတွေရဲ့ဆက်ဆံမှုအလုပ်သမားတွေရဲ့ဒီဟဲ့လားဒီလစာတွေအလုပ်သမားတွေရဲ့နေထိုင်မှုတွေရပိုင်ခွင့်တွေအခွင့်အရေးတွေအဲ့ဒါတွေပါအကုန်ပါတယ်ဒါကြောင့်မလို့ခုနကပြောတဲ့အခါမှာကျွန်တော်တို့တချို့ဒီတရုတ်ပြည်ကစက်ရုံတွေစက်ကြတယ်ဆိုလို့ရှင်ခုနကပြောတဲ့ဒီအချက်ပေါင်း100လောက်ရှိတယ်အချက်ပေါင်း100ကျော်မှမှကျွန်တော် point system နဲ့တွားတာပေါ့ point ပေးတာပေါ့အဲ့ point တော့အခြေခံခုနကပြောတဲ့ social compliance ဟဲ့လား environmental compliance technical compliance ပြီးတဲ့အခါကြလို့ရှင်ခုနကပြောတဲ့ CPAD ဆိုတဲ့ဥစ္စာဒီလုံခြုံရေး procedure တွေ process တွေနဲ့ပတ်သက်ပြီးတော့အဲ့တိုင်းဒီအချက်၄ချက်ပေါ့နော်၄ချက်ကိုစစ်ဆေးတာတကယ်လို့သူကဒီစစ်ဆေးမှုမှာခုနကပြောသလိုပေါ့ဗျာအချက်လက်အားဖြင့်သူကဥမာတစ်ခုတွေ့ပြီဒီဆက်ရုံကလိုက်နာမှုမရှိဘူးဆိုလို့ရှိရင်ခုနကပြောတဲ့ company တွေကသတိပေးတယ်မင်းတို့6လအတွင်းဒါကိုဟိုဟိုဒါပေါ့ fix လုပ်ရမှာပေါ့ပြင်ရမှာပေါ့ဒါဟိုဟိုဒါလုပ်ရမှာတကယ်လို့မှဒီ6လအတွင်းမှာသူကလိုက်နာမှုမရှိလို့ရှိရင်ခုနကပြောတဲ့ဒီနောက်ထပ်ကုန်ပစ္စည်းစာချုပ်တွေစာချုပ်တွေထပ်မလုပ်တော့တကယ်လို့အဲ့အဆင့်ကိုကြော်လာပြီဆိုလို့ရှိရင်သူတို့နဲ့ဒီမလုပ်တော့ဆိုတော့သူကအဆင့်အဆင့်အေးအေးယူမှုတွေလုပ်တာဒါပေမဲ့တရုတ်နိုင်ငံမှာဒါကျွန်တော်တို့ဒီစက်ရုံတွေကုမ္ပဏီတွေကတွားပြီးတော့ဒီဟိုစားပေါ့နော်ဖွင့်ထားတဲ့စက်ရုံတွေပဲဒါပေမဲ့အဲ့စက်ရုံတွေကအဲ့လိုမျိုးလိုင်းထောင်မရှိလို့ရှိရင်အဲ့လိုအဆင့်အဆင့်ပေါ့သူကအေးအေးယူမှုတွေရှိတာပေါ့ဥပမာဆိုတော့ sweat shop တွေပါဆိုတော့ sweat shop ဆိုတော့ထွေးထွေးတယ်လို့ပဲအလုပ်သမားတွေကိုခိုင်းတာတို့ခိုင်းတာတို့မတရားခိုင်းတဲ့ဟာမျိုးတွေကိုဆိုတော့ခုနကကိုတိဟပြောတဲ့အပိုင်းနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုလို့ရှိရင်ဗမာပြည်မှာဒီအနေအထားရရှိပြီလားဆိုတော့ဗမာပြည်ရဲ့အနေအထားအဲ့အခြေအနေကိုမရောက်သေးဘူး။ဘာဖြစ်လို့လဲဆိုတော့တချို့ဆက်ရုံအလုပ်ရုံတွေမှာဆိုလို့ရှိရင်လစာပေးပုံပေးနည်းတွေကအစတဏျာနဲ့တဏျာမတူဘူး။မတူဘူးပေါ့နော်။နောက်တစ်ချက်ကတချို့တွေကအဆောင်ထားတယ်ဟဲ့လားတချို့တွေကအဆောင်မရှိဘူး။တချို့တွေကဒီခုနကပြောတဲ့ဒီ transportation ပေါ့ဗျာတိပို့ဆောင်ရေလုပ်ငန်းတွေတာဝန်ယူပေးတယ်တချို့တွေကတာဝန်ယူပေးဘူးတချို့တွေကခုနကပြောလို့ပေါ့ဗျာဒီဟိုလာတာပေးတဲ့ပုံမှာဟိုဒီတခြားဒီ international standard လို့ဒီမှာအနေဆုံးလာစာဟာလား wages ဆိုတဲ့ဥပမာဆိုတော့ဗျာကျွန်တော်တို့ဟိုနေလက်ရှိအမေရိကန်နိုင်ငံမှာဆိုရင်အလူသမားတယောက်ဟာ9ချက်တမအနေဆုံးပေးရတယ်ဟုတ်တယ်เนาะ9ချက်တမတွေ short ပြီးသွားပေးရင်ဌာနဆိုင်ရာတည်သွားလို့ရှိချက်ချက်အေးအေးအဲ့ကုမ္ပဏီကဟုတ်တယ်တခါလေပြုတ်သွားနိုင်တယ်ဟုတ်တယ်เนาะဆိုတော့ဗမာပြည်မှာတော့ခုနကပြောတဲ့ဒီလိုပေါ့အလုပ်သမားဆိုင်ရာဥပဒေတွေနီးဥပဒေတွေဘိုင်းဆိုင်ရာလုပ်ဥပဒေဘိုင်းဆိုင်ရာတွေမှာအများကြီးအားနည်းချက်တွေရှိတယ်နောက်တစ်ချက်က
Bumabia and Etama, Conabulo, say on Dion Pummy solution. Dima say on Dion Pummy solution, Puna and Gana and Gide, Osai, she are. Kapak and Lodi, she are, hella, disability, Tama, Enari, she are, without what do it. We talk about the long lotion below, who had the Monina lotion below Duamne, so the Conabure, do it. The say on the cool, the Saubi solution. I dined the Saubi, Chaddy, I am, China, Sunny, she are. So Bumabi Mara, Damuri machine, they will, yeah. No, but my be maro cannot be all about. Say on point as solution, say on at the same. I'm a do. Dajamu la cannot be all about. Bangladesh, Matthias, Sura Osa, Yebo Pilaraka, Tabama Shiban, and up with some baby or the Yalago, but Loa, Brazil, Nangama, Naglama, Naglama, Ilamu, Liajola, me so more. No, that trouble with Bodhi Mamiata, the American and Boston Marca Picker, Guza, you are with what I see out there. No, so, Genoso, the Gumia Sura, Luka Mario, Yapa and Winibono, Genotima, Lolo de. ลาซาอภิเจนเราเสีย90ปีโลขั้นไล่ไปซอยบ่เนาะปั๊มเนี่ยขั้นไล่ไปบ่ซะซะจิมเสีย90เหรอสั้นขั้นบ่ปั๊มเนี่ยขั้นไล่เจนเรามายะป่ายกวนนี่ยะมาเอามานี่ไม่ก้องอีจ้ํามาอีอามากันอะแท้อามากันหละเจนเราเวเคชั่นซอละหละตะเน่มาตะบัดไปตัวละก้องนะปัดตัวละก้องครับเนาะเจนเราขึ้นนี่ยะได้ลาซาเนี่ยขึ้นยะได้นอกเฉกก็นี่ไม่ก้องเองขึ้นอยู่ยะได้เย็ดดิบ่ยะป่ายกวนนี่บะมาบีใส่ยုံนี่มาชื่อเย็นได้ชื่อแม้ไม่ชื่อเย็นได้มา
င်မရှိဘူးပေါ့တချို့ဆက်ရုံတွေမှာရှိတယ်ဟိုဥစားပေါ့တပြင်းညီမရှိဘူးပေါ့တပြင်းညီတဲ့ပုံစံမျိုးမရှိဘူးဒီဥစ္စာကိုလည်းပဲခုနကပြောတဲ့အခါကျတော့အစိုးရနေပြီးတော့ဟိုတည်တည်ချာချာပေါ့နော်တည်ချာလောက်တဲ့ဥစ္စာမျိုးတွေလည်းမရှိဘူးတွေ့မတွေ့ရသေးဘူးခင်ဗျာနော်အဲ့တော့ဆိုရင်အကေလို့ဗျာနော်ဆိုရင်အလုပ်သမားတယောက်ကိုလားစားတဲ့အပြင်စောစောရပိုင်ခွင့်တွေပေးတယ်ရပိုင်ခွင့်တွေပေးလိုက်တော့ပတ်စံကုမ္ပဏီကပုံမကုန်ဘူးလားကုန်တယ်နော်အဲ့တော့ကျွန်တော်အလုပ်ရှင်ဘက်ကပြန်စဉ်းစားကြည့်တယ်အလုံးရှင်တွေကမောင်နိုင်ငံမှာလာပြီးတော့နိုင်ငံခြားသားအလုံးရှင်ဆိုပါတော့ဗျာကျွန်တော်ဥပမာဆိုတော့အမေရိကန်တွေမှာပြီးတော့ဖွင့်မယ်။ဘာကြောင့်ကျွန်တော်ဖွင့်ချင်တာလဲ။ဒီမှာဖွင့်လည်းမရဘူးလား။မမာပြီးမှာအလုံးသမားကဈေးသက်သာတယ်။ရမယ့်နေရာဟိုနေမြေမြေပေါ့မြေဝေရမယ်ဆက်ယုံဆောက်မယ့်နေရာသက်သာရင်သာကျွန်တော်လာမှာ哦။ဒါတွေသက်သာမှသာကျွန်တော်အမြတ်ကြံပါလေ။ဟုတ်တယ်။အဲ့ဒါတွေကဈေးကြီးနေမယ်အဲ့ဒါတွေကဒီမှာနဲ့တစားတူပဲဆိုဘယ်သူလာမလဲ။အာဗမာပြည်ရဲ့လက်ရှိပေါ့ဗျာဒီ SME အသေးသားနဲ့အလတ်စားဆက်မှုလုပ်ငန်းတွေပုံမှာခုနပြောတော့ပေါ့နော်အခုကအစိုးရတကားဖွင့်ပေးလိုက်တယ်ပြောတယ်ဒါပေမဲ့ခုနဒီဒီ environment ပေါ့ဗျာဒီအသေးစားဆက်မှုလုပ်ငန်းရှင်တွေနော်ဝင်လာဖို့အနေထား ready မဖြစ်သေးဘူးအဆင်သင့်မဖြစ်သေးဘူးဒါအဆင်သင့်မဖြစ်သေးဘူးဟုတ်တယ်လားနောက်တစ်ချက်ကဒါကနိုင်ငံခြားသားယင်းနှိမ့်မြုံနံမှုလုပ်ငန်းရှင်တွေက ready မဖြစ်သေးတာပြောတာပြည်တွင်းလုပ်ငန်းရှင်တွေစီးပွားရေးလုပ်ငန်းရှင်တွေကပိုအောင်ဆိုးသေးဟလာပြည်ရင်းလုပ်ငန်းရှင်တွေကအသေးစားဆက်မှုလုပ်ငန်းပိုင်ရှင်လေးတွေပေါ့ဗျာလှုပ်ချင်တဲ့လူတွေအကြီးအကျယ်ပေါ့အလတ်စားလှုပ်ချင်တဲ့လူတွေကဘာပြဿနာနဲ့ရင်ဆိုင်ရလဲဆိုတော့တနိုင်ငံခြားသားယင်းနှိမ့်နှံမှုပိုင်ရှင်တွေနဲ့သူတို့ကယင်းဥဒါပေါ့ရှင်ပြန်ရတယ်နှစ်သူကဘာဖြစ်လဲဆိုတော့ဗမာပြည်တွင်းမှာဒီခရိုနီတွေရှိတယ်ခရိုနီတွေကအရန်ချန်လာကြတာသူတို့တွေကိုသူတို့ကမကြော်လွန်နိုင်ကြဘူးဆိုတော့ငွေပိုင်းဆိုင်ရပေါ့ဗျာဒီယင်းနှိမ့်မှာမကြော်နိုင်ဘူးမကြော်နိုင်ဘူးနောက်ပြီးတော့ဒီအိုးစာပေါ့ဗျာဒီဟိုအခွင့်အရေးတွေဘိုင်းမှာလည်းပဲဟိုကစစ်ဖက်အစိုးရရင်းနဲ့ထိဆက်မှုကသူတို့ကပုံနီးသက်တယ်လေအခွင့်အရေးမှာလည်းသူတို့ရှင်လို့မရအောင်အဲ့တော့အစိုးရနဲ့နီးသက်တဲ့လူကအစိုးရရဲ့ policy နဲ့စီမင်းစည်းကမ်းတွေနဲ့ဟုတ်တယ်ဘက်လိုက်ပြီးတော့ဆုံးဖြတ်မှုတွေရှင်းနိုင်တယ်ဖြစ်နိုင်တာပေါ့နော်ဆိုတဲ့အခါကျတော့ကျွန်တော်ဘာသွားတွေ့ရလဲဆိုတော့ဒီအဓိကစိန်ခေါ်မှုအပိုင်းပေါ့နော်ဒီနိုင်ငံခြားသားယင်းနှိမ့်နှံမှုရဲ့အဓိကစိန်ခေါ်မှုအပိုင်းကခုန cost of capital ပေါ့ဒီစယင်းနှိမ့်နှံမှုပမာဏဗမာပြည်ရဲ့အနေထားအရန်စည်းကြည့်ဆိုကြပါစို့အာကျွန်တော်တို့လုတ်ဖို့ကင်ဘက်ပေါ့ဗျာဒီအတိမိတ်ဆွေတွေကဒီအခုသူတို့ခေပန့်သူတို့ဗမာပြည်မှာအခုရုံဝတ်ဖွင့်တယ်ဆိုတော့သူတို့ကဘာတွေပြောပြကြလဲဆိုတဲ့အခါကျတော့ဗမာပြည်ရန်ကုန်မြို့တော်ရဲ့เนาะပေ40ပေ60ပေါ့ဗျာ220 square meter အဲ့ရဲ့ရုံကန်းလေးရဲ့ကုန်ကြစိတ်ကဒေါ်လာတန်းရှိတယ်ဟွန်းတန်း30ကျော်ရှိတယ်အဲ့ဆိုတော့မတီယင်းနှိမ့်နှုံနာမှုကအရန်စေးကြီးဈေးကြီးတယ်ဆိုတော့ဒီယင်းနှိမ့်နှုံနာမှုဈေးကြီးတဲ့အတွက်ကြောင့်မလို့နိုင်ငံခြားလာမဲ့ကုမ္ပဏီတွေကအရန်ကိုစဉ်းစားရတယ်အေးပေါ့ဆိုတော့ opportunity တော့ရှိတယ်ဒါပေမဲ့တစ်ချက်တစ်ဖက်မှာလည်း risk တွေရှိတယ်ဘယ်လောက်ထိပြန်ဝင်ပါလဲဆိုတဲ့အဥ္စာယင်းကြီးပါမလားယင်းကြီးပါမလားဆိုတဲ့အဥ္စာရှိတယ်နောက်တစ်ချက်ကသူတို့ကဗမာပြည်ကကုမ္ပဏီတွေလို့ပေါ့ဖို့ဒီမှာက stakeholder တွေကရှိတယ်ဆိုတော့အကျိုးအမြတ်မရှိဘဲနဲ့ဟုတ်လားခုနကပြောတဲ့ opportunity တော့ရှိတယ်အခွင့်အလမ်းတွေတော့ရှိတယ်ဒါပေမဲ့ NDA ကြီးရယ်ပေါ့အဲ့တော့
stakeholders ဆိုတာ နည်းနည်း ကျွန်တော် တို့ ပြည်သက် ပြီး အောင် နည်းနည်း ပြော အောင် เนาะ mm-hmm. stakeholders ဆိုတာ ဒီ company မှာ တို့က အစု share ရောင်းနေ ရောင်းနေ အဲ့တော့ လူတွေက ဝယ် ထား တယ် အဲ့တော့ ဒီ တနည်းအားဖြင့် ဒီ လူတွေက company ရဲ့ pension တွေ ပဲ pension တွေ ပဲ เนาะ အဲ့တော့ ပွား ပြီး ရင်း မြုံ တံ ပြီး တော့ ဈေး တွေ ကြီး ပြီး တော့ ပြန် မဝင် ရင် show ရင် ဘယ်လို ထိ မလဲ အဲ့ဒီ share တွေ ဝယ် ထား ပြီးက တို့ show မယ် အဲ့တော့ တို့ မကျေ နပ် ရင် ဟုတ် တယ် ไอ้ share นี่ตัวถั่วไล่ดีกองนี้เป่มไม่ทัวร์หูล่ะเป่าตาสรเอาเซ็งเซ็งไอ้ตาบ่เปียนาวตะชะดี cost of capital บ่เปียยังเสียจี้เลยบ่เปียนาวตะชะก็บ่ผิดเลยสรแล้วคาจ้ะเราเจอเราดีtechnology บ่เปียtechnology เนี่ยปะทะพี่รอ capacity and technology บ่เปียดีดีปัญญาบ่นี้ปัญญาบายเนี่ยปะทะพี่รอนาวพี่รอดีอตุ่ยจองบูธุระบายเนี่ยปะทะพี่รอจ้วงเจนเนี่ยหลุเนี่ยปะทะพี่รอยังอ้าเนี่ยအခုမှာ technology ဘိုင်းမှာဆိုလို့ရှိရင်အခု21ရာစုဖြစ်နေပြီလူတိုင်းက email သုံးတယ်ဗျာအခုဗမာပြည်ထဲရောက်သွားတဲ့အခါမှာတခြားဂျိုကဘာကိုရောက်သွားတဲ့အတိုင်းပဲဟုတ်လား email ကဖွင့်လို့မရဘူးအရွယ်တကူသုံးလို့မရဘူးဆိုတော့တခြားနိုင်ငံတွေနဲ့ကျွန်တော်တို့ရှင်တဲ့အခါကျတော့ဘာတွေသွားတွေ့ရလဲဆိုတော့ဥပမာထိုင်းနိုင်ငံမှာထိုင်းနိုင်ငံမှာ email သုံးတဲ့ user ကတစ်နေ့ကိုနေ့စဉ်သုံးနေတဲ့လူက၈သန်းကျော်ရှိတယ်နော်ဒါပေမဲ့ internet ကိုသုံးဆွဲနေတဲ့လူဦးရေက25သန်းရှိတယ်25သန်းဆိုတာထိုင်းနိုင်ငံရဲ့သုံးပုံတစ်ပုံက internet သုံးတယ်ဗမာပြည်မှာအင်တာနက်ကိုစတဲ့အခါကျတော့2021 2022ခုနှစ်မှာအင်တာနက်သုံးဆွဲတဲ့လူက4သိန်းနဲ့4000မှာရှိတယ်။ Okay. 4သိန်းနဲ့4000ကရန်ကုန်မန္တလေးမြို့ကြီးမှာပဲသုံးတယ်။ကျန်တဲ့1000ကျော်ကျန်တဲ့ရန်ကုန်မန္တလေးအောက်တော့ပြင်ပဒေသတွေကပဲသုံးနိုင်တယ်။ရန်ကုန်မန္တလေးမှာသုံးတယ်ဆိုတော့လည်းခုနပြောတဲ့ဌာနဆိုင်ရာလူကြီးတွေဟာအစိုးရဝန်ထမ်းတွေနောက် NGO တွေလူထုကသုံးဆွဲနိုင်တဲ့ဖို့ဟုတ်တာပေါ့အရင်ဈေးကြီးရမတက်နိုင်ကြအောင်ဒါကြောင့်မလို့ခုနကပြောတဲ့အခါကျတဲ့အခါကျတော့ဒီ technology ဘိုင်းပေါ့လားလောလောဆယ်ဒါကျွန်တော်ကအင်တာနက်ကိုဥပမာပေးတာအဲ့မှာတင်တခြားအိမ်နီးချင်းနိုင်ငံတွေနဲ့ရှင်လို့ရှင်အများကြီးအများကြီးကိုပြတ်ကြံခဲ့ပြီဟုတ်တယ်လားအခုခက်ကဘာပဲဖြစ်ဖြစ် information ခက်ဟလာစီးပွားရေးဒီအသေးစားလုပ်ငန်းမဖြစ်ဖြစ်ဟိုဥစားဒီအလက်စားလုပ်ငန်းမဖြစ်ဖြစ်ဟလာနီးပညာတွေဘူးသူရကြီးအလှမ်းမြန်ရဖို့ဟလာရဖို့အရင်အရေးကြီးတယ်အထူးသဖြင့်သူတို့ခုနပြောတဲ့ stock share အိတ်ချင်းတွေဖွင့်မယ်ဗမာပြည်မှာရန်ကုန်မှာဖွင့်မယ်လို့ဒါပြောတယ်ဒီ internet က4သိန်း4000မပြည်သူက access မရှိသေးဘူးဆိုတော့ကျွန်တော်ခုနပြောတဲ့ဥစ္စာကဖွင့်တော့ဖွင့်တယ်ဒါပေမဲ့ဗမာပြည်ကဒီဥစ္စာတွေ ready မဖြစ်သေးဘူးနော်ကျွန်တော်နောက်တစ်ချက်ဘာတွေသွားတွေ့ရလဲဆိုတဲ့အခါကျတော့ဒီ energy ဘိုင်းဆိုင်ရာ energy ရဲ့ဒီ resources ပေါ့ဗျာ energy resources နဲ့ logistic ပေါ့ဥပမာကျွန်တော်တငယ်ချင်းတွေရှိတယ်တချို့ဆိုလို့ရှိရင် global operation manager တွေဖြစ်နေပြီဥပမာဒီ Coca-Cola တို့ PepsiCo တို့နောက်ဒီဥဒါပေါ့ဒီကျွန်တော်ကမော်တော်ကားလုပ်ငန်းမှာ73နှစ်ကြာတချို့လူတွေဆိုလို့ရှိရင် global operation တွေမှာဖြစ်နေကြတယ်ဆိုတော့သူတို့ကဘာပြောလဲဆိုတဲ့အခါကျအဓိကဟုတ်ပြီငါတို့ဆက်အောင်သွားထောင်မှာဆက်အောင်သွားထောင်ဖို့အတွက်ငါတို့က production မြင့်ကျင်တယ်ဥဒါပေါ့ assign 3000ငါတို့မောင်းကျင်တယ် first second third ကိုပစ္စည်းထုတ်ချင်တယ်ပေါ့ထုတ်ချင်တယ်ဒီ shit 3000လုံးမောင်းဖို့အတွက်ငါတို့မှာ energy လုံလောက်မှုမရှိဘူးဟုတ်လားဗမာပြည်မှာခုနကပြောတယ်မင်းကပြတ်လိုက်ပြုတ်လိုက်ဟုတ်လားဒီ energy ရဲ့ resources ဆာဟိုအမှားကံချက်မရှိဘူးဆိုလိုတဲ့သဘောကနံပါတ်1က logistic ဟုတ်ပြီဒီထုတ်လာတဲ့ထုတ်ကုန်တွေကိုဘယ်မှာသွားရောင်းမလဲဘယ်မှာသွားရောင်းမလဲဘလို့တင်ပို့မလဲရောင်းတဲ့နေရာဘလို့တင်ပို့မလဲဘလို့တင်ပို့မလဲဘလို့ logistic ဘိုင်းမှာခုနကပြောတဲ့ဒီကားလမ်းတွေဟုတ်လားဒီရထားလမ်းတွေလေတူလောင်တူလောင်ရုံကြီးတွေအဲ့ဒါတွေကပြဿနာရှိတယ်ဗမာပြည်မှာ ready မဖြစ်သေးဘူးဥပမာကျွန်တော်တို့ဒီရန်ကုန်ဖျားပုံလမ်းမရှိမြဝကြုံမသွားနေတယ်ရန်ကုန်ဖျားပုံပုတ်ကလေးလမ်းမဖြစ်လမ်းတာရှိတယ်ဂုံဝန်ကြောက်လမ်းတာရှိတယ်ဒီလမ်းကခုနပြောတဲ့ဒီ logistic ကြတဲ့လမ်းကြီးဒါကိုခုနပြောလို့ပေါ့ပြပြင်ဥစားဘလောက်ကြာပြီလဲဒီဥစားလမ်းကြီးကစုပ်ပြတ်တန့်နေတာပဲဟုတ်လမ်းတော့ရှိတယ်ဒါမှမဟုတ်လမ်းအောင်ဖြစ်အောင်ဂုံဝန်လမ်းကြီးဆိုတော့ဟိုကြောက်ခဲနေပေါ့ဗျာဖြစ်နေတာပေါ့ဗျာအဲ့ပုံစံမျိုးတွေဖြစ်တယ်နောက်တစ်ချက်ကဘာဖြစ်လဲဆိုတဲ့အခါကျတော့ဒီစိန်ခေါ်မှုတွေအပိုင်းမှာဒီ bureaucrat တွေပေါ့ဗျာဒီလိုကရက်တက်ဒီခင်ဗျားအခုစီးပွားရေးလုပ်ငန်းတို့ဂျိုးနေစနေပေါ့ဆင်းစင်ဂျိုးနေပေါ့ဂျိုးသွားတော့ဗျာစီးပွားရေးလုပ်ငန်းတခုဗမာပြည်မှာရင်းနှီးမြှုပ်နှံကျင်တယ်ဆိုလို့ရှိရင်ကျွန်တော်တို့သွားမယ်အဆင်ဆင်ဟုတ်လားစပြီးစီးပွားရေးဥစ္စာလုပ်ပြီးဆိုရတယ်တပြိုင်တည်းခင်ဗျားသိန်း20လို့ဟုတ်လားနောက်တစ်ချက်ကဒီ starting business ပေါ့ဗျာစလုပ်ဖို့ဆိုလို့ရှိရင်ဟုတ်လားအနည်းဆုံး6လကြာကုမ္ပဏီတခုဖထောင်ဖို့ဒီ6လတရားနဲ့ပါနေပေါ့တတိယဝင်ဖြစ်ဖို့အတွက် license တွေပါနေရဖို့အတွက်6လတော့ကြာဆိုတဲ့အခါကျတော့ကြံတဲ့နိုင်ငံတွေနဲ့ရှင်တဲ့အခါကျလို့ရှင်ဟိုဟောင်ကောင်တို့စင်ကာပူတို့မှာ3ရက်ပဲကြာဟုတ်တယ်နော်နောက်ပြီးတော့စင်ကာပူတို့မလေးရှားတို့ဟဲ့လားဒီအမေရိကန်တို့မှာ5 6ရက်ပဲကြာအဲလာအိုဆိုဗီယက်နမ်တို့မှာကျတော့ရက်40တလ2လကြာဗမာပြည်မှာ6လကြာဗမာပြည်ပူကြာတော့ဆိုတဲ့အခါကျတော့
ပြည်တွင်းကစီးပွားရေးလုပ်ငန်းရှင်တွေဟာစီးပွားရေးတစ်ခုကိုစလုပ်ဖို့အတွက်ကနံပါတ်1ငွေကြေးအကုန်ကြများတယ်ဟုတ်လားနံပါတ်2သူတို့အတွက်ခုနကပြောတဲ့ဒီ technology access ပေါ့ဗျ capacity မရှိဟိုတာပါလဲလုံလောက်မှုမရှိဘူးဒီပညာလဲအားအားနေတယ်နံပါတ်3ချက်ကခုနကပြောတဲ့ဒီ energy ဘိုင်းဆိုင်ရာပေါ့နော်စွမ်းအင်ဘိုင်းဆိုင်ရာနဲ့ဒီဟိုတာဘိုင်းမှာလဲဟိုအမှားကန်ချက်မရှိဘူးဟောနံပါတ်3ချက်တဲ့ခါကျတော့လဲခုနကပြောလို့ company တစ်ခုထောင်ပြီဆိုလို့ရှင်ခုန6လကြာတဲ့အပုံစံမျိုးဖြစ်တဲ့ခါကျတော့ဒီလောက်ကန်ရတာအမတန်မှဟိုတာပေါ့နေကွေးတာပေါ့နေကွေးတဲ့ process ရှိတယ်အထူးသဖြင့်ကတော့ခုနကပြောတဲ့ CY ပြည်တွင်းလုပ်ငန်းရှင်တွေဟာဒီ crony တွေအခုပမာပြီးမှာဟုတ်ဟာလားဟိုဒါပေါ့ခက်ပြတ်တော့ချမ်းသာတဲ့တထေးတွေရှိတယ်သူတို့ကဘာတွေလဲဆိုတဲ့အခါကျတော့မြေတွေအိမ်တွေဝယ်ထားကြတယ်အဲ့မြေတွေအိမ်တွေဝယ်ပြီးတော့ခုနကပြောတော့ပေါ့သူတို့ကအစိုးရနဲ့လည်းရင်းနှီးမှုရှိတယ်အခုလက်ရှိအစိုးရနဲ့လည်းရင်းနှီးမှုရှိတယ်ဟာလားရင်းနှီးမြှုပ်နှံမှုလည်းရှိတယ်သူတို့ကိုသွားရှင်လို့မရဘူးဖြစ်အဲ့တော့သူတို့ကလဝကြီးအုပ်ထားတာလဝကြီးအုပ်ထားတာပေါ့ဗျစီးပွားရေးတစ်ခုလုံးလဝကြီးအုပ်ထားတာပေါ့အဲ့လိုမျိုးရှိတယ်အဲ့တော့ကမြတ်ဆိုရင်ကျွန်တော်တို့ဒီကုန်းချုပ်ပေါ့နော်ဟုတ်ဒီဒီကျွန်တော်တို့စကားဝိုင်းရနောက်တစ်ပတ်လဲကျွန်တော်တို့ဆက်မှာပေါ့နော်ဆိုတော့ဒီနေကုန်းချုပ်မှာကိုမြတ်ဆိုးပြောရတဲ့အထက်မှာဗျာဤပညာပိုင်းမှာကျွန်တော်တို့ရှေ့အရန်အားနေနေတယ်ဟုတ်တယ်နော်နောက်ပြီးတဲ့ခါကျတော့ပါတယ်ရင်းနှီးမြှုပ်နှံမှုအားလည်းအရန်စေးကြီးစေးကြီးတယ်နော်ဟုတ်တယ်နောက်ပြီးတဲ့ခါကျခရိုနီဆေးရတဲ့အဓိကအုပ်စီးထားတယ်အုပ်စီးထားတယ်နော်အဲ့တော့ energy ဘိုင်းဆိုင်ရမှာလဲဒီမီးရတယ်မလားတစ်ချက်လားတစ်ချက်လားတစ်ချက်နဲ့လာမဆက်သွေးရလဲခက်တယ်နော်နောက်တစ်ချက်ရှိသေးတယ်ဆိုတော့ထားလိုက်ပါတော့ဗျာအဲ့လိုအားနေတဲ့အဖက်ဖက်ကအားနေနေတယ်အဲ့တော့နိုင်ငံကြားလာတဲ့ရင်းနှီးမြှုပ်နှံမဲ့လူကဘယ်အချက်ကိုကြည့်ပြီးတော့ဘယ်အခွင့်အရေးကိုကြည့်ပြီးတော့မမာပြီကိုလာမြှုပ်နှံမဲ့ထင်တယ်အားနေချက်တွေအများကြီးဘာကောင်းလာရှိလေးပေါ့ဗျာအားနေချက်ကတော့ခုနပြောတဲ့ဒီအားတာချက်တစ်ခုလို့သူတို့ပြောရမှာပေါ့မတ်လုံးလို့ပြောရမှာပေါ့မမာပြီလာရောက်ရင်းနှီးမြှုပ်နှံဖူးကနှစ်ချက်ရှိတယ်တစ်ချက်ကဘာရှိလဲဆိုတော့လောက်ခဈေးပေါ်တာလောက်ခဈေးပေါ်တယ်ဆိုတဲ့ဥစ္စာကဗမာပြည်ရဲ့အနည်းဆုံးလာတာ$32ရှိတယ်တလားဆက်အောင်လုပ်ရင်တမားတရားဥစ္စာ$64ရှိတယ်ဒီနေ့ကိုတလားတလားတခြားနိုင်ငံတွေထဲရှင်လို့ရှိရင်လောကသက်တာရံပေါ်တာပေါ့နော်ပေါ်တယ်နှစ်အချက်ကဘာဖြစ်လဲဆိုတော့အခုဒီ FDI new ဟိုဒါပေါ့ဥပဒေအစ်စ်ထုတ်တယ်အဲဥစ္စာမှာဘာလဲဆိုတော့ tax incentive တွေပါလာတယ်ဟဟလားအခွန်နဲ့ပတ်သက်တဲ့ဥစ္စာပေါ့ကင်းလွတ်ခွင့်တွေပဲပါလာတယ်ဆိုတဲ့အခါကျတော့ဒီနှစ်ချက်ပေါ်မှာမူတည်ပြီးတော့မလုံးပေးမှုတွေရှိတယ်ဒါပဲသုတ်ပင်တော်ညာလဲပဲဟဟလားဒီနိုင်ငံအိန္ဒိယနားချင်းနိုင်ငံတွေတချို့ထိုင်းနိုင်ငံတို့တချို့ဒီအာတရုတ်နိုင်ငံတို့မှာကြည့်တဲ့အခါကျကုမ္ပဏီတွေကသွားပြီးတော့တရုတ်နိုင်ငံမှာ investment လုပ်တယ်ဒါပေမဲ့အခုတရုတ်နိုင်ငံရဲ့လာဆောင်နှုန်းတွေကတက်လာတယ်နော်နောက်တစ်ချက်ကဒီအခွန်တွေကကြီးလာတယ်အခါကျတော့ရင်းနှီးမြှုပ်နှံတဲ့လူတွေအခွက်နေရာသက်တွေရှာလာကြတာဆိုတဲ့အခါကျတော့အဓိကဆိုလိုခြင်းကဘာလဲဆိုတော့ရေရှည်ပေါ့ SME အသေးစားစီးပွားရေးလုပ်ငန်းအကြီးလက်စားစီးပွားရေးလုပ်ငန်းကိုတွန်းအားပေးဖို့ဟာလာဒီ sustainable ဟိုတာပေါ့ဗျာ development ဖြစ်ဖို့အတွက်ကဒီအခွန်နဲ့အလုပ်သမားကိုဟိုတာလာတာနေတဲ့အပေါ်မှာအခြေခံပြီးသွားလို့မရဘူးရေရှည်အတွက်သွားဖို့အတွက်ကခုနပြောတဲ့ technology ဒီဟိုတာပေါ့ဗျာဟို blue complex ဆိုတော့တခြားဒီ international standard ပေါ့ဗျာဟာလာနိုင်ငံတကာဆက်နေတဲ့ပုံစံမျိုးလုံထုံးလုံနည်းတွေရှိမှကျွန်တော်တို့ကသွားလာလို့ရမယ် infrastructure တွေရှိမှသွားလာလို့ရမယ်ဆိုတော့ကျွန်တော်တို့အခုတော်တော်များများဗမာပြည်ရောက်တဲ့အခါကျတော့လုပ်ငန်းရှင်တွေကပြောကြတယ်အထူးသဖြင့်ကျွန်တော်က tax sign လာတဲ့အခါကျတော့ဟာကျွန်တော်တို့ customer လိုချင်တယ်ဟာကျွန်တော်တို့ရှာပေးပါကျွန်တော်တို့ကိုင်ကြီးဘယ်သူကဝယ်ပါလဲဟဟဒါပေမဲ့ကျွန်တော်ကပြောပြတယ်ဟုတ်ပြီနံပါတ်1မင်းတို့ဒီမှာအရေးသွေးကောင်းမွန်တဲ့ပစ္စည်းရှိသလားနော်အရေးသွေးကောင်းမွန်တဲ့ဟို service ပေါ့ဗျဟုတ်တာဝန်ဆောင်မှုရှိလားဝန်ဆောင်မှုရှိသလားနောက်တစ်ချက်ကမင်းတို့အစီအမ product အသက် new development product တွေကဘာတွေရှိသလဲထုတ်ကုန်အသက်စမ်းနေဟဲ့လားစမ်းနေတာဘာတွေရှိလူတွေဝယ်ခြင်းနဲ့ဝယ်ခြင်းနိုင်တဲ့စိတ်ဆန္ဒတွေရှိတဲ့ဥစ္စာတွေဒါမျိုးတွေရှိမယ်နောက်တစ်ချက်ခုနပြောလို့ကိုယ့်ရဲ့စိတ်ရုံအလုပ်ရုံက international standard ပေါ့ဗျဒီလုပ်နိုင်ငံတကာအဆင့်ပြည့်တဲ့လုံထုံးလုံနည်းတွေဟဲ့လားလုပ်နေတဲ့ဆိုမှတခြားနိုင်ငံခြားကုမ္ပဏီကနေပြီးတော့ဟဲ့လားမင်းတို့ဝင်လာမယ်ဝင်လာဖို့ရှိမှာပေါ့အဲ့ဒါရေးပါမရှိလို့ရှင်တော့သူတို့ကတော့ဝန်တာဖို့ကတော့မလွယ်ဘူးလွယ်ပေါ့နော်ကျွန်တော်ဥပမာဒီရက်ထဲမှာကျွန်တော်ဖတ်ရတယ်ဥပမာသမ္မတအိုဘားမားပြောတဲ့အထက်မှာဒီအမေရိကန်နိုင်ငံမှာအ ਨੇ ဆုံးလောက်ခါပေါ့နော်အခုလောလောဆယ်9ချက်တမဖြစ်နေတယ်9ချက်ဒီမောက်9တတမ15ဒေါ်လာပေါ့ဗျာနော်ဟုတ်တယ်ဒါကို6ဒေါ်လာမြင့်မို့ဆိုပြီးတော့သူတို့ဆဆွေးနေပြောနေကြတယ်နော်အဲ့လိုပြောလိုက်တာ ਨੇ ဒီ McDonald's လို့ဒီစားတောက်ဆိုင်လုပ်ငန်းမှာလုပ်တဲ့ကုမ္ပဏီကတော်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 
လူသမားကားတွေသူတို့ကိုတော်လာတွေပေးလိုက်ရင်သူတို့အမျက်ငွေနေတော့ရင်သူတို့ရက်တီဘူကမလွယ်တော့ဘူးနော်ဟုတ်တယ်ဆိုတော့ဘာပြောလဲရက်တီဘူကမလွယ်ဆိုတော့ဒီကျွန်တော်လည်းမက်ဒေါ်နယ်မှာကျွန်တော်9နှစ်တောင်ထမ်းဆောင်ခဲ့ဘူးလေဒီကျွန်တော်ဟိုမန်နေဂျာတွေအတူနဲ့ပေါ့နော်ဆိုတော့ဒီဟမ်ဘာဂါလေး$1 99စင်ရနေပြီးတော့တစ်ခုမှမြတ်12စင်မြတ်အောင်လို့အမတမကုတ်ကပ်ပြီးစူးစမ်းရတာဟုတ်ပါလားအဲ့ဒီကနေပြီးတော့တစ်ခါအလုပ်သမားဈေးကိုတက်လိုက်ရင်ဒီကုမ္ပဏီကပြဿနာတက်မယ်ဥပမာဆိုတော့ဗျာနော်ကျွန်တော်အဲ့ဒီကုမ္ပဏီမှာလုပ်တဲ့အချိန်မှာတနာရီတိုင်းတနာရီတိုင်းမှာသုံးတဲ့အလုပ်သမားတွေရဲ့နာရီရဲ့ဝင်ငွေကိုသူတို့အချိုးတွက်ရတယ်ဟုတ်ကဲ့အဲ့ဒီအချိုးတွက်လို့သူတို့တတ်မှတ်ထားတဲ့အချိုးထဲနေပြီးဒီတနာရီတွေမှာဝင်ငွေနည်းနေအလုပ်သမားတွေကိုပြန်ခိုင်းရတယ်ဟုတ်နော်အလုပ်သမား၈ယောက်လုံးနေ၃ယောက်ပြန်ခိုင်း၅ယောက်နေပဲဖြစ်အောင်လုပ်ရတယ်လားဆိုလာစားတဲ့လူကြီးကနည်းနေလို့ဝင်ငွေနည်းနေလို့ဆိုတော့တနာရီတိုင်းတနာရီတိုင်းမှာအဲ့တော့ကျွန်တော်မင်းပြန်မှာပြန်မှာဆိုပြောအမတမျက်နှာပူလို့အလုပ်နော်ဟုတ်ကဲ့ဒါပေမဲ့သူ့ဆန်စားရေးကစကောကလောက်ရတယ်ဟုတ်တယ်နော်ဆိုတော့အဲ့လောက်တဘောကတဆင့်ချင်းဘာမှလို့ဆိုတပြားချင်းတပြားချင်းပုတ်ပြီးတော့အမြတ်ရအောင်လုပ်ရတာဆိုတော့ဒီအတွေ့အကြုံတွေကတစ်ချိန်ကြာရင်လည်းဘာမှညှို့ထွက်လာတာပါပဲနော်ဆိုတော့ဘာမှပြရဲ့အခြေအနေကအခုဘလို့ဖြစ်နေလဲဆိုတော့လာစားပေးတဲ့ဥစ္စာကlocal လာစားဖြစ်နေတယ်เนาะဒါပေမဲ့ဗမာပြည်မှာရှိတဲ့ကုန်ပစ္စည်းတွေဈေးနှုန်းကခုနနယူးယောက်တိုရွန်တိုလန်ဒန်ဈေးနှုန်းတွေဖြစ်နေတယ်အိမ်တိုက်ကားစားစားတောက်ကုန်တွေအကုန်လုံးဒီကဈေးနှုန်းနဲ့တူရဆိုတော့နောက်တစ်ချက်ကဗမာပြည်မှာဟလာဒီအသက်15နှစ်ကနေပြီ28နှစ်ထိလူဦးရေ73သန်းရှိတယ်လူဦးရေ73သန်းရဲ့ဒီဝင်ငွေဟာ$1နဲ့25စင်ပဲရှိတယ်ဟုတ်ပြီတရက်ကူလားမဟုတ်ဘူးဒီဥဒါပေါ့ဥဒါကိုဥဒါကိုပေါ့နော်တရက်ကူဥဒါတရက်ကူပေါ့ဥဒါပဲရှိတယ်ဆိုတော့ဆိုလိုတဲ့သဘောက property level အောက်လေးမှာတတ်တာပဲရှိစီရင်မှုရဲ့အောက်လေးအောက်မှာပဲရှိတယ်ဆိုတော့အခါကျတော့ဒါမျိုးတွေကအာဥဒါပေါ့ဗျာလူလူကခုနပြောရတဲ့လာစားကတော့နဲတယ်သူတို့ရင်ဆိုင်နေရတာဝင်ငွေကနဲတယ်အကုန်ကြမင်ငွေကများတာနေတယ်ပေါ့ဗျာဒါတွေကတော့ရှိတယ်ဆိုတော့ချိန်တိုင်းတစ်ပိုင်းတည်းမှာပဲကိုတီးကခုနပြောသလိုပေါ့ဗျာကျွန်တော်တို့ဒီမှာကြုံတွေ့ခဲ့ရတယ်ကျွန်တော်ဆိုလို့ရှိရင်အာဟိုဒါပေါ့ President 3ယောက် Vice President 5ယောက် Plant Manager 6ယောက်ဟုတ်လားကျွန်တော်လုပ်ခဲ့တဲ့ကုမ္ပဏီမှာကုမ္ပဏီ73နှစ်အတွင်းမှာကျွန်တော်ကြုံတွေ့ခဲ့ရတယ်ခင်ဗျားကျွန်တော်တို့ရှေ့မှာလည်းပဲ Engineer တွေဟုတ်လားတချို့ Manager တွေကထွက်သွားတာရှိတယ်ခုနပြောလို့ပေါ့မလုံနိုင်လို့ရှိရင်ထွက်တာပဲဒီမှာကထွက်သွားလို့ရှိရင်နောက်လူက Ready ပဲကိုလုံနိုင်ရင်လုံဒီတတ်မှတ်ထားတဲ့စံချေကိုလိုက်လုံနိုင်ရင်လုံမလုံနိုင်ရင်လုံနိုင်တဲ့ကိုခတ်မှာပဲမလုံနိုင်တဲ့ကိုထွက်ခိုင်းတာပဲဒီမှာအားမနာဘူးဟုတ်တယ်ဆိုတဲ့အခါကျတော့ဗမာပြည်ရဲ့အနေအထားကိုကျွန်တော်ပြောရတဲ့အခါကျတော့ဟာတော်တော်များများက SME အကြောင်းပြောကြတယ်ဟာလား challenge ပေါ့စိန်ခေါ်မှုတွေရှိတယ်လူတိုင်းကသိကြတယ်စီးပွားရေးပညာရှင်တိုင်းကသိတယ်ဒီ challenge မှုဥဒါပေါ့စိန်ခေါ်မှုတွေရှိတယ်ဒါပေမဲ့ national ဥဒါပေါ့ဒီတိုင်းနိုင်ငံတစ်မျိုးသားလုံးနဲ့ဆိုင်တဲ့ဟာလားဒီစီးပွားရေးဖွံ့ဖြိုးတိုးတက်မှုဆိုတဲ့policy ကိုတိတိယောက်ယောက်လက်တွေ့ကြကြကျင့်သုံးမှုမရှိသေးဘူးဆိုတော့ဒီနိုင်ငံဒီမှာတော့ခင်ဗျားမလုပ်လို့ရှင်တော့လုပ်မဲ့ကောင်ရှိပြီသားလုပ်မဲ့ကောင်ရှိပြီသားပဲအရင်နှေးကွင်းနေတယ်အဲ့တော့ကျွန်တော်တို့နောက်တစ်ပတ်ကိုနော်ဆက်ပြီးကျွန်တော်တို့ဆက်ဆွေးနွေးကြမှာပေါ့နော်ဒီထည့်ကြကြပြန်ဆက်ဆွေးနွေးမယ်နော်ဆိုတော့အခုလိုလာပြီးတော့အတွေ့အကြုံတွေရှင်းပြရတဲ့ကိုမြတ်စိတ်ကိုလည်းအထူးကျေးဇူးတင်ပါတယ်ကျွန်တော်ကျေးဇူးတင်ပါနော်